လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ12ရက်နေ့အတန်လွဲ့အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နိုင်စင်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ပြည်သူ့ကာကွယ်ရေးတပ်မန္တလေးနဲ့တအံပလာအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ပူးပေါင်းပြီးကနောင်စစ်စင်ရေးလို့နာမည်ပေးထားတဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအများအပြားသိမ်းဆုံးခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့နယ်ရင်းတစ်ယောက်ပြစ်ခတ်ခံရပြီးနောက်မွန်ပြည်နယ်ပေါင်မြို့နယ်အတွင်းဒေသခံပြည်သူ15ယောက်ထက်မနည်းကိုဖမ်းဆီးစစ်ဆေးနေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်လူငယ်တွေကိုစစ်ကောင်စီနဲ့အေအေနှစ်ဖက်ကအဖမ်းဆီးများနေတဲ့အကြောင်းသတင်းပေးပို့ချက် KIA ဌာနချုပ်ဘက်ကိုတက်လာတဲ့စစ်ကောင်စီရဲ့စစ်ရင်တန်းပြန်ဆုတ်သွားရတဲ့မြေပြင်အခြေအနေအကြောင်းထိုင်းမှာယာယီခိုလုံနေကြတဲ့ Greeny စစ်ပေးရှောင်တွေဘာလို့မြန်မာဘက်ခြမ်းကိုပြန်သွားကြတာလဲဆိုတာနဲ့ကချင်ပြည်နယ်ပမော်ခရိုင်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်3ယောက်လက်နက်ချဝင်ရောက်လာတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နောကနေတင်ဆက်ပေးသွားမှာပါ။ပြည်သူ့ကကွယ်ရေးတပ်မတော်မန္တလေးနဲ့တောင်ပလောင်အမျိုးသားလူမျိုးရွယ်တပ်မတော် TNW ပူးပေါင်းပြီးတော့ကနောင်စစ်စင်ရေးလို့အမည်ပေးထားတဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကအများအပြားတေဆုံခဲ့တယ်လို့ MGY PDF ကစက်တင်ဘာ7ရက်နေ့ကထုတ်ပြန်ပါတယ်။အခုနှစ်ဇူလိုင်လ15ရက်နေ့မှာပထမအုပ်ဆုံးတိုက်ပွဲအနေနဲ့ကနောင်စစ်စင်ရဲဟာမလျာမြို့နယ်အင်ဂျင်မြိုင်လေကြောင်းရံကကွေရက်တပ်2015ကိုရှစ်တိုက်ဒုံးရီနဲ့ပြစ်ခတ်တက်ခတ်ခဲ့တဲ့အပြင်မိုင်းဆွဲတက်ခတ်ခဲ့လို့စစ်တပ်ဘက်ကဗိုလ်ကြီးတယောက်အပါအဝင်တပ်သား19ယောက်တေဆုံခဲ့ပါတယ်တိုက်ပွဲမှာပြည်သူ့ကကွေရက်တပ်မတော်မန္တလေးကလည်းရဲဘော်တယောက်ကြာဆုံးခဲ့ပါတယ်စစ်ကောင်စီရဲ့နေထိုင်တယောက်ပြစ်သက်ခံရပြင်နာမွန်ပြည်နယ်ပေါင်မြို့နယ်အုတ်တရားရွာမှာနေတဲ့ဒေသခံပြည်သူ15ယောက်ထက်မနည်းကိုဖမ်းဆီးစစ်ဆေးနေတယ်လို့ဒေသခံတွေကပြောပါရယ်စက်တင်ဘာလ3ရက်နေ့ကနေထိုင်ရဲတပ်သားကိုကိုလွင်ဟာမိုးနိုင်ရက်ွက်ကနေပေါင်မြို့မှာရဲစခန်းကိုဆိုင်ကနေပြင်လာတဲ့အချိန်တော်လန်ရင်အားစုတွေကမော်လမြိုင်ရန်ကုန်လမ်းပေါ်မှာပြစ်ခတ်ရှင်းလင်းခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်ဖြစ်ပြီးနောက်စက်တင်ဘာလ6ရက်နေ့ကစပြီးတပ်အင်အား100နီးပါးပါတဲ့စစ်ကောင်စီတပ်ဟာအုတ်တရားရွာတဲ့ကိုဝင်ရောက်လာပြီးနောက်ဒေသခံတွေကိုဖမ်းဆီးတာတွေလှုပ်ဆောင်ခဲ့ပါတယ်။ဒီနေ့တိုင်တိုင်ဒေသကြီးပူလောမြို့နယ်ပြစ်တပ်ကျေးရွာနီးမှာစက်တင်ဘာ7ရက်နေ့မနေ့ပိုင်းအစောပိုင်းကဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေမှာအယက်သားတယောက်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်တေဆုံးခဲ့တယ်လို့မေခရန်တယင်တက်တဝန်ရှိသူကပြောပါတယ်အဲ့ဒီနဲ့မနေ့9နိုင်လောက်မှာတယင်နာတရားလောက်နဲ့ပြစ်တပ်ကျေးရွာဘက်ကိုစစ်ကောင်စစ်တပ်စစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ဒေသကကိုရဲပူပေါင်းတပ်ဖွဲ့တွေကြားနှစ်ဖက်တပ်ဖွဲ့ဖြစ်ပွားခဲ့တာပါချင်းပြည်နယ်မှာစစ်ကောင်စီတပ်ရဲ့တိုက်ခိုက်ဖျက်ဆီးမှုကြောင့်ခရီးရန်ဖျားကြောင့်နဲ့ဘာသာရေးအဆောက်အုံအလုံးရေ90ကျော်ပျက်စီးခဲ့တယ်လို့ချင်းလူခွင့်ရေးအဖွဲ့ CHRO ကထုတ်ပြန်ပါတယ်။2021ခုနှစ်စစ်အာဏာသိမ်းမှုဖြစ်ပြီးနောက်နှစ်နှစ်ကျော်ကာလအတွင်းချင်းပြည်နယ်ထဲစစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုအပြင်လေကြောင်းတိုက်ခိုက်မှုတွေကြောင့်ဖျားကြောင့်နဲ့ဘာသာရေးအဆောက်အုံ95လုံးထိခိုက်ပျက်စီးခဲ့တယ်လို့ CHRO ကစက်တင်ဘာလ17ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါဟာစစ်တပ်ကတမင်တိုက်ခိုက်တာဖြစ်တယ်လို့ CHRO ရဲ့စီမံကိန်းမန်နေဂျာကပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ထဲကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဂိတ်စခန်းတွေမှာရခိုင်လူငယ်တွေအဖမ်းခံနေရတာအခုဒီရက်ပိုင်းအတွင်းပို့ပြီးတော့များလာတယ်လို့ဆိုပါတယ်မြေပြင်အခြေအနေကိုနရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ကျောက်ဖြူမြို့ထွက်ဝါမှာရှိတဲ့စစ်ကောင်စီရဲ့ကြောက်တလုံးစစ်စီရေးဂိတ်မှာရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA အုပ်ချုပ်ရေးအဖွဲ့ဝင်ကိုဟန်လင်းနဲ့ဒေသခံလူငယ်9ယောက်တို့ကိုစက်တီမာလာ6ရက်နေ့ကဖမ်းဆီးခဲ့ပါတယ်။အဲဒီလိုဖမ်းဆီးခဲ့တဲ့အတွက်ကြောင့်ရခိုင်တပ်တော် AA ကလည်းအဲဒီနေ့ညနေပိုင်းမှာပဲစစ်ကောင်စီအရာရှိ2ဦးနဲ့ရဲတပ်ဖွဲ့ဝင်2ဦးတို့ကိုလက်တွန်းပြန်ဖမ်းဆီးခဲ့ပါတယ်။
เอริอเทกาดิตาแขนลุงเงงายากเอรินี่ญาเนมาเบสิกองซีตะกาอามาแขนเนเปียนเลหลบไปเกบีนาวเนมารอยูเอลเออีอพွေวินโกฮันลิงโกเลสิกองซีตะกาเปียนหลบไปเกเดโลอเมมพอลุตุติยอกกะเปียววาเรหลาวีหลาวีเลตะกาตะคายเบบากูอภิยุมเลดูไซดาดะเมตะมาพีชินโกกะชิมาบีมาบุเลพีชินโกโตชันนาลากะเปียดะเตะดะนาโจตูนาไลละคามาดูอะเมเบนเตะเมเบนเตะเนไกกะพันအမဒီမျိုးတွေပါလို့အတိအပေါင်းကြီးပါမလဲဒီပါအပေါင်းကြီးပါလာတဲ့ခါဆိုင်သုံးကြီးကလူခါဖိုင်လာခါပြန်လာတဲ့ခါတဲ့ခါအုပ်စုပြဖိုင်လာမလဲပြီးခဲ့တဲ့ဩဂတ်လ29ရက်နေ့ညပိုင်းကလည်းကွာမြို့တောင်ရှောင်းစစ်စီရေးကိန်းမှာမြေပုံမြို့နယ်စိတ်တရကြီးဝကအသက်19နှစ်အရွယ်လူငယ်2ယောက်တို့ဟာအေးအေးတန်တရားနဲ့ဖမ်းဆီးခံခဲ့ရပါတယ်သူတို့တွေနဲ့တော့ဒီကနေ့စက်တင်ဘာလ17ရက်နေ့အထိအဆက်အသွယ်မရသေးဘူးလို့မိသားစုဝင်တွေကပြောဆိုကြပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုက်စားအနီးကမိုးမောင်းမြို့နယ်ဒေါ်ဖုံးရအထက်ခလားရွာအနီးမှာ KIA တပ်ရဲ့လမ်းကြောင်းပိတ်ဆို့ပြီးတိုက်ခိုက်ခံနေရတဲ့စစ်ကောင်စီရဲ့စစ်ရိတ်ခတဲ့တဲ့ရင်နှန်းတစ်ဖွဲ့လုံးအထိနာသိဆုံးမှုများတာကြောင့်ပြန်ပြီးတော့ဆုတ်ခွာသွားပြီလို့ဒေါ်ဖုံးရဒေသခံတွေကပြောပါတယ်အပြည့်အစုံကိုတော့ကချင်သတင်းဌာနကဇမီးရသတင်းပေးပို့ထားပါတယ်စစ်အာဏာရဝန်ကြီးလောက်လှုပ်ချိုးရေးတင်းကျပ်ချပြီးတော့စစ်ကား25စီးနဲ့တနရစ်ခါပြစ်တင်ဆောင်ထားတဲ့စစ်ရင်သားဖွဲ့ဟာ၃ရက်လောက်အကြာခါလာရမှာကဲဘက်ကနေအဆက်မပြတ်တိုက်ခတ်ခဲ့တာကြောင့်ရှစ်ဆက်မတိုးနိုင်တော့ပဲနဲ့မနေ့ကနေ့လယ်ပိုင်းကနေဒီနေ့မနက်ပိုင်း6နာရီလောက်ထိတော်ဖုံးမြန်ခလာရတစ်လေးနှစ်တရင်ထဲကိုပြန်ပြေးဆုတ်ခွာသွားကြပြီလို့တော်ဖုံးမြန်ဒေသခံတယောက်က KNG ကိုပြောပါတယ်။ရနာမစားတော့ကျွန်မတို့ညီအောင်ကန်ထောင်ဝနာဝန်ဆိုသူကဝါတော့မှာစားခုအချိန်ကတဖုံးမြန်တပ်ထေကိုရောက်နေကြပြီးဒီမနေ့6နာရီလောက်ကနေပျက်စီးသွားတဲ့စစ်ကား3စီးဆွဲပြီးတစ်ခေါက်ဝင်လာတယ်9နာရီလောက်မှ5စီးဆွဲပြီးပြန်လာကြတယ်ဒီကနေ့မနေ့မှတင်9စီးဝင်လာတယ်သူတို့ကဟိုမှာအထိနာပြီးဆက်သွားလို့မရပဲအလုံးပြန်ခေါက်လာကြတာဟုတ်တယ်ဒီမနေ့အထိပေါ့မတော်စီမင်းရဲ့ရှာမကန်ကဒီမနေ့ဘယ်မှာဖို့သူကဆက်တော့တာဆာကေရဲ့တက်ခတ်ခံရတဲ့စစ်ရင်တားဟာမနေ့ကနေ့လယ်ပိုင်းလောက်ကနေထိခိုက်ပျက်စီးသွားတဲ့စစ်ကားတချို့ကိုတော့ဒေါ်ဖုံးမြောင်တပ်ထစ်ကိုပြန်မောင်းနှင်သွားကြပြီးတော့ဒီကနေ့မနက်ထီတိုက်ပွဲဖြစ်တဲ့နေရာမှာမီးလောင်ပျက်စီးသွားပြီးမောင်းလို့မရတော့တဲ့စစ်ကားတစည်းတာကြန့်ရှိနေခဲ့တယ်လို့သတင်းရင်းမြစ်တွေကဆက်ပြောပါတယ်။ဆမ်ဂျွန်ခန္ဓာတန်းလာကြနေရှာမောဒိုဘုံကသူတို့ပြန်ခေါက်လာရတဲ့အကြောင်းအရင်းက၅စီးအထက်လောက်ကပြန်ဆွဲလာရတဲ့အဆင့်မှာပျက်စီးသွားတာပါတယ်။ပြီးရင်တချို့ကားတွေကကားမှန်တရားတွေဘိန်းတွေပေါက်ကုန်တယ်။ပြောရမယ်ဆိုရင်သူတို့ဘက်ကထိခိုက်တာလည်းများတယ်လို့ကားကလည်းတော်တော်လေးထိသွားတော့ပြန်ခေါက်လိုက်ရတဲ့သဘောမှရှိတယ်။အဲဒါကြောင့်အခုအချိန်တွေကစစ်ကြောင်းပြန်ထူးနိုင်ဖို့လည်းမလွယ်လောက်သေးဘူးဖြစ်နေတယ်။အဲဒါကငါပဲထူးလည်းနာမလည်းနာမအားစစ်ကောင်စစ်တပ်ဖွဲ့တွေဟာစက်တင်ဘာလ9ရက်နေ့မနက်ပိုင်းတော့ဖုံးမြန်ခလာရတစ်လေးနဲ့တရင်ထဲကနေထက်ခွာသွားကြတဲ့နောက်ပိုင်းတော့ဖုံးမြန်နမိုင်လောက်กว่าမှာရှိတဲ့ခလာရံတောင်စင်လမ်းခွလက်တနေရမှာကေဘက်ကနေလမ်းကြောင်းပိတ်ဆို့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ရင်တပ်ပြက်လက်ဆုတ်ခွာခဲ့ရတဲ့စစ်ကောင်စစ်တပ်ဖွဲ့တွေဟာပြီးခဲ့တဲ့ဩဂတ်စ်လ28ရက်နေ့ကနေစပြီးတော့စက်တင်ဘာလလဆန်းပိုင်းအတွင်းမှာပဲဗမော်ဘက်ကနေနဆန်ရဘက်ကိုစစ်ကောင်စစ်တပ်တွေရဲ့တပ်စခန်းနေရာတွေမှာစစ်ရင်အားပါလက်နက်ရိခါတွေထောက်ပံ့ဖို့တက်လာကြတဲ့စစ်ရင်တပ်ဖြစ်ပါတယ်။စစ်ကောင်စစ်တပ်ဖွဲ့တွေထိခိုက်သေးဆုံးမှုများပြားတယ်ဆိုပေမဲ့အသေးစိတ်ကိုတော့တည်ပြုလို့မရသေးပါဘူးရှင်။ထိုင်းနယ်စပ်မှာရာယီခိုလုံနေတဲ့ဂရီနီစစ်ဘေးရှောင်600ကျော်ဟာစက်တမလအစောပိုင်းကစပြီးမဲဆဲမြို့နယ်အတွင်းကိုပြန်ခဲ့ကြပါရီထိုင်းအနာပိုင်းတွေကတော့ပြန်လို့တဲ့သူတွေကိုကိုယ်သဘောနဲ့ကိုပြန်နိုင်တယ်ဆိုပြီးထုတ်ပြန်ထားပါရီအချင်းတွေကဘလို့ရှိနေတယ်လဲဆိုတာကိုတော့ကနရဝတီ Time ကမော်လေးမြကသတင်းပေးပို့ထားပါရီနေရပြန်ကြတဲ့ဆက်ရှောင်တွေဟာမိမိဆန္ဒအလျောက်နေရပြန်ချသူတွေနဲ့ထိုင်းအာဏာပိုင်တွေရဲ့ဖိအားပေးမှုတွေကြောင့်ပြန်ချသူတွေဖြစ်တယ်လို့ဆက်ဆောင်တဲ့နှီးဆက်သူတွေကပြောပါတယ်။ Greenie Bee ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှစ်ဥပညာကတော့ဒုက္ခသည်တွေနေရပြန်တာအကြောင်းမျိုးမျိုးရှိတယ်လို့ပြောပါတယ်။ပြန်ဖို့ရဖြစ်စီဟိုအကြောင်းမျိုးကြောင့်ပေါ့နော်နေလို့ခံလို့ဆင်ပြေတော့တဲ့အတွက်ကြောင့်ပြန်ရတာရှိပါတယ်။အဲ့တော့ဥဆုံးအတိပိတ္တနာကပြန်ဖို့ရရှိတယ်လို့သူနေလို့ခံလို့ဆင်ပြေတာကခိုင်းဆွေးကနေတချို့ဒီပြပြဆိုင်ရာအဖွဲ့တွေဒီရှင်မင်းပြေရကိုကိစ္စတွေပြည်တဲ့နေရာမှာကန့်တမှုတွေပုံများလာတော့เนาะတင်းချုံမှုတွေတအားများတယ်အနောက်ကျွန်တော်တို့နေဖို့ထိုင်ဖို့တော်တော်လေးကိုအဆင်ပြေတဲ့အားတွေလည်းကျွန်တော်ကြုံရတော့ပေါ့စက်တင်ဘာလအစောပိုင်းကနေစပြီးတတုတ်ချင်းလိုက်ထိုင်းမြန်မာနယ်စပ်ဘက်ကဆက်လျှောက်စခန်းကိုပြန်ကြတာဖြစ်ပြီးစက်တင်ဘာလ10ရက်နေ့အထိနေရပြန်ဆက်လျှောက်ဥယျာဉ်600ကျော်ရှိနေပြီလို့ဆိုပါတယ်နေရပြန်သွားတဲ့ဆက်လျှောက်တွေကတော့မဲဆဲမြို့နယ်ထဲကငကိုဆက်လျှောက်စခန်းမှာပဲပြန်လာနေထိုင်ကြတာဖြစ်ပြီးမဲဆဲမြို့တွင်းကို
ยาลานีไทยนามชิเตวุโลเดต้าแคนวิกาเปียววาเรจะพมาเลแม้เซมูเนด้วยมาในแพทย์ที่ด้วยใจป่วยมาจากคณะพิบวานีบีสกังสีเย่กินเท้าเย็บยังเวมูเลชินีราจ้าสชาลูดูเรียลูชวีฮาสุเอยาเรชินีมาชิเรโลสชาวเยกุญิสาวเยเป็นอิตูริกาเปียววาเรถ้าพี่ในเซเปมาชิเรกรีนีสชาลูดูเรซานายขายาชิโบเลท้ายในงานเบกันในอดีตการเต็มปูนิอาบีท้ายอาณาบายรวยกันในสานายขันในปัตติปีกัตมูริชินิเซพิเตโลอุปนิยกาสเปียวบาร์เองมันเนี่ยเช่นกันเราคุยกับสานายขันว่าแบบผู้เชี่ยวชาญที่ท้ายกันเลยสานายขันในปัตติปีเรามาจำมูริกัตมูริอามยาเรตตัวจำโมจงรู้ดีสานายขันว่าน้อเคเคกูปีริมายาวรออย่างจังนะในชีวิตว่าเลยแบบพิจารณาจงรู้ปีริมกันในบลูมาดีเมสเซฟกูเตลูมียาวว่าน้อကိုလာမကြီးတောင်းဆောင်လက်တွေ့ဖြစ်နေတယ်နော်အခြားဘက်မှာလည်းဒီကိုဇေတွေအရင်ကြီးလို့ပေါ့နော်အဲတော့မော်ထိုင်းကချာကိုပဲဒီအကူရတဲ့အခြေအနေရှိပါတယ်ထိုင်းဂရီနီနဲ့ဆက်ကဆစ်ရှောင်းစခန်းတွေစီကိုစာနာရိတ်ခါပို့ဆောင်ပေးတဲ့အခါထိုင်းအာနာပိုင်ရီရဲ့ခွေပြုတ်ချက်ရယူပြီးခွေပြုတ်ချက်ရမှသာတွာလာလို့ရတဲ့အခြေအနေမှာရှိတယ်လို့ဆစ်ရှောင်းရဲ့ဆောင်ရွက်ကူညီသူတူကပြောပါတယ်လက်ရှိမဲဆဲမြို့နယ်တွင်းကနယ်စပ်မှာဆစ်ရှောင်းဦးရေ 4,000 ကျော်ရှိနေပြီးနေရပြန်တဲ့ဆက်ဆောင်တွေထွက်ဝေလာတာကြောင့်စားနာရိတ်ခါရရှိမှုနဲ့ပတ်သက်ပြီးပြက်လက်သွားမှာကိုစိုးရိမ်ရလို့ဆက်ဆောင်ရေးဆောင်ရွက်နေသူတို့ကပြောပြပါဗျ။ပြီးခဲ့တဲ့ဇွန်လ23ရက်နေ့ကစပြီးမဲဆဲမြို့နယ်တွင်းကရဲစခန်းပါဝင်စစ်ကောင်စီရဲ့အထိုင်ချစခန်းတွေကိုဂရီနီပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပြီးတဲ့နောက်တိုက်ပွဲပြင်းထန်ခဲ့တာကြောင့်မဲဆဲဒေသခံပါဝင်ဆက်ဆောင်စုစုပေါင်း 5,000 ဝန်းကျင်ဟာထိုင်းနိုင်ငံမဟောင်ဆောင်ခရိုင်တဲကိုထွက်ပြေးခလုံးနေခဲ့ကြရတာဖြစ်ပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်အတွင်းမှာစစ်ကောင်စီတပ်သား3ယောက် CDM လုလာတယ်လို့မျိုးလ KPDF အဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ CDM လုလာတဲ့တပ်သားတွေကဘယ်တက်ကလဲဘလို့ပုံစံမျိုးနဲ့ CDM လုလာကြတာလဲဗမော်ခရိုင်ဘက်ကစစ်ရေးအခြေအနေတွေကရောဘလို့ရှိနေတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ဗမာခရိုင်တဲကစစ်ကောင်စီတပ်မရှစ်ရှစ်လက်အောက်ခံစစ်ကောင်စီတပ်သား3ယောက်ဟာ CDN ဝင်ရောက်လာတယ်လို့မြို့လက KPDF အဖွဲ့ရဲ့သတင်းနဲ့ပြန်ချာရေးတာဝန်ခံကအတည်ပြုပြောပါဗျာ။ကျွန်တော်တို့ကတော့ဆိုတော့အောက်မီပြည်မှာကျွန်တော်တို့အဖွဲ့ရဲ့ချင်းဆက်မှုတပ်ကကျွန်တော်တို့တပ်မရှိတာဝန်ရှိရတဲ့အကြောင်းကြားမှာအဲ့ဒီရောက်ပို့ပြီးတယ်။အဲ့ရနေမှာသူတို့ရဲ့တာဂျက်တိုင်း CDN လောက်လာတဲ့တပ်သားတွေပဲမိန်းမတ်တော့ပေါ့နော်။သူတို့ကကျွန်တော်တို့ဒီတပ်ဖွဲ့နဲ့လက်တွဲလို့ဆောင်နေတယ်ဆိုတာဒါတို့နဲ့ယူပြီး၆ပြီးမှအဲလိုလက်တွဲထားဟာရှိတော့ခါနေနေရတင်ပြန်ကျင်တယ်ဆိုတော့အချိန်နည်းနဲ့လာတဲ့ဟာတွေလည်းအခုလိုပြန်ပို့ပေးတဲ့တော့၃ယောက်ကတော့ဆက်ပြီးမှသူတို့ပဲချိတ်ဆက်ဆက်ပြီးတော့ဆက်သွယ်ထိုင်းတာပေါ့နော်ပြည်သူရင်ဝင်ထဲကို CDA ဝင်ရောက်လာတဲ့သူတွေကတပ်မရှိရှိလက်အောက်ခံတပ်ဖြစ်တဲ့ခလာရ88တပ်ရင်းကတပ်သားရေဝေအောင်နဲ့နိုင်လင်းဦးခလာရ43ကိုတပ်ရင်းကတပ်သားဇော်မင်းထွေးတို့ဖြစ်ကြပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း CDN ဝင်ရောက်လာသူပေါင်းအယောက်40လောက်ရှိနေပြီလို့ KPDF တာဝန်ခံကပြောပါဗျာ။တော်တော်ကတော့ကျွန်တော်တို့တိုင်းတက်ကပထမတော့လက်ခံတာဟောဆက်ပေါ့နော်မူတာပဲဆက်မှာဒီလိုကြီးကြီးပဲအဲလိုကျန်ကိုလိုလာပြီးနောက်တုံးပန်းနေနဲ့ဖမ်းမိခဲ့တာလို့သူတို့ရဲ့ဆက်ပြီးလာတဲ့ပုံစံဒီမှာပေါ့နော်တုံးပန်းနေဆိုလည်းတုံးပန်းနေကတမျိုးပေါ့နော်ဆက်ဆံတဲ့သူတို့ဆန်တော့လည်းနေဝင်နေမှာဒီကြီးကြီးပဲဖွဲ့ရှိတော်တော်အများလို့ဖြစ်ကြည့်တယ်အခု50ကျော်လောက်ကိုကျွားပြီးအလုပ်ကျွားတက်ရင်းနေနဲ့တရားဝင်ဘာလို့ပြရတော့အခု4ယောက်ပေါ့4ယောက်ကအောင်နေတုံးပန်းတယောက်တောက်ကြီးတစ်ဆန်းဝင်တိတ်တိတ်ရှိမှမိလာတဲ့တယောက်ကဒီတိုင်းနဲ့သူ့ရဲ့ဒီကပြည်သူစိတ်ဆက်ပြီးမှအဲ့လိုပဲပြန်သွားတင်တယ်သူရဲ့ဆန္ဒပါတယ်အဲ့ဒါတော့ပတ်သက်တော့ပြည်တယ်အခုလို CDM လှုပ်လာတဲ့စစ်ကောင်စီတပ်သားတွေကိုသူတို့ရဲ့သဘောဆန္ဒအတိုင်းမိသားစုနဲ့ချိတ်ဆက်ပေးတာမျိုးလုံခြုံရေးရအိမ်မပြန်ချင်တဲ့သူတွေကိုလည်းလုံခြုံနိုင်မဲ့နေရာတွေကိုပို့ပေးတာမျိုးလုပ်ပေးလေးရှိတယ်လို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။